မြန်မာနိုင်ငံမှာဆီယနာတိမ်းပြီးနောက်စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုပြည်သူတွေရင်ဆိုင်နေရချိန်မှာတကြောပြန်ဖြစ်ပွားလာတဲ့ COVID-19 ရောဂါတတိယလှိုင်းကြောင့်ရောဂါကူးစက်ခံရမှုတွေပိုများလာပါတယ်ဒီတစ်ခါမှာတော့ COVID-19 ပထမလှိုင်းနဲ့ဒုတိယလှိုင်းနှုန်းကလို့မဟုတ်ဘဲရောဂါကူးစက်ခံရသူအများစုဟာဆေးရုံတက်ကုသခွင့်မရကြဘဲမိမိတို့အိမ်မှာသာကိုယ့်အစီအစဉ်နဲ့ကိုယ်ကုသကြရပြီးသေဆုံးမှုတွေအဆမတန်မြင့်တက်လာနေပါတယ်သေဆုံးသူအများစုဟာအောက်ဆီဂျင်ပြတ်လည်မှုကြောင့်ဖြစ်ပြီးတော့အောက်ဆီဂျင်အချိန်မီမရလို့သေဆုံးသွားရသူတွေဟာပြီးခဲ့တဲ့သတင်းပတ်နှစ်ခုအတွင်းရန်ကုန်မြို့တစ်ခုထဲနဲ့နေစဉ်ထောင်ကနန်းကျော်နေပါပြီအရင်ဆုံးရလက်ထက်ကပြည်သူတဦးကိုဗစ်ဖြစ်ရင်ဆေးရုံတွေဒါမှမဟုတ်ကိုဗစ်ကုသရေးစင်တာတွေစီမှာတိကျထားကုသပေးပြီးကုန်ကြစည်အားလုံးကိုအစိုးရကတာဝန်ယူပေးခဲ့ပါတယ်နောက်ပြီးရောဂါဖြစ်ပွားသူနဲ့ထိတွေ့မှုရှိထားသူတွေနေရှိမိသားစုတွေကိုစနစ်တကျစည်ရင်ကောက်ယူပြီးအသွာလာကန့်သတ်မှုတွေပြုလုပ်ခါရောဂါကိုထိန်းချုပ်နိုင်မှုကြိုးစားခဲ့ပါတယ်အဲ့ဒီချိန်ကကိုဗစ်လူနာတွေအတွက်ဆေးဝါးနဲ့အောက်ဆီဂျင်ဟာပြဿနာတစ်ခုမဟုတ်ခဲ့ပါဘူး။ဆေးဝါးရေးလုပ်ငန်းရှင်တွေနဲ့ပြည်သူတွေရဲ့လူရမ်းမှုတွေ၊ကျန်းမာရေးဝန်ထမ်းတွေနဲ့စေနာဝန်ထမ်းတွေရဲ့ပူးပေါင်းပါဝင်မှုတွေကြောင့်ရက်သားအစိုးရဟာကိုဗစ်ကာကွယ်ရေးနဲ့ကုသရေးကိုကောင်းစွာကင်တွယ်နိုင်ခဲ့ပါတယ်။စစ်ကောင်စီလက်ထက်မှာတော့ကျန်းမာရေးဝန်ထမ်းအများစုဟာအမိတ်အာဏာဖီဆန်ရေးစီရီယန်လှုပ်ရှားမှုမှာပါဝင်ခဲ့တာကြောင့်ဆရာဝန်တွေကိုပုံမှန်905နဲ့ဖမ်းဆီးထောင်ချဖမ်းဝရမ်းတွေထုတ်ထားလို့ကျမ်းမာရေးဝန်ထမ်းအင်အားမရှိပါဘူး။ဒါအပြင်စစ်ကောင်စီရဲ့စီမံခန့်ခွဲမှုညံ့ဖျင်းတာကြောင့်ပြည်သူတွေဟာ COVID-19 ရောဂါကူးစက်ခံရတဲ့အခါဆေးရုံစည်းကမ်းသွားပေမဲ့လက်မခံပဲပြန်လွတ်တာတွေအမှန်တကယ်လိုအပ်တဲ့စစ်ဆေးမှုတွေမပြုတ်လုပေးတာတွေကြောင့်ပြည်သူတွေဟာများစွာဒုက္ခရောက်ကြရပါတယ်။ဒါကြောင့် COVID ရောဂါဖြစ်တဲ့လူနာတွေဟာမိမိအိမ်မှာအဆင်ပြေသလိုဆေးကုသရင်းဆေးဝါးပြက်လက်မှုအပြင်အောက်ဆီဂျင်လိုအပ်ချက်ဟာပြည်သူတွေအတွက်သေရေးရှင်ရေးတမျှအရေးကြီးလာပါတယ်။ကျွန်တော်မျိုးကအောက်ဆီဂျင်အိုးရောင်းချတဲ့နေရာတွေအောက်ဆီဂျင်အရေးဖြစ်ပေးတဲ့နေရာတွေမှာတနေ့လုံးနေပါတန်းစီစောင့်ဆိုင်းဝယ်ယူနေရတဲ့ပြည်သူတွေကိုမြင်တွေ့နေရပါပြီ။မိမိရဲ့အသက်ရှူခွင့်ကိုဈေးကြီးပေးအောက်ကျနောက်ကျတန်းစီဝယ်ယူနေရချိန်မှာပဲစစ်ကောင်စီကအောက်ဆီဂျင်ထုတ်လုပ်ဖြန့်ဖြူးပေးနေတဲ့စက်ရုံအချို့ကိုပုဂ္ဂလိကကိုမရောင်းချဖို့ကန့်သတ်လိုက်ပြီးပြည်သူတွေရဲ့အသက်ရှူခွင့်ကိုပိတ်ပင်လိုက်ပါတယ်။အောက်ဆီဂျင်နဲ့ပတ်သက်ပြီးကျွန်တော်မှတ်ပါတယ်ပုဂ္ဂလိကဒီပိုင်ဆိုင်တဲ့ဟာတွေပေါ့နော်ပုဂ္ဂိကပိုင်ဆိုင်တဲ့ဟာတချို့ကိုကျွန်တော်တို့အနေနဲ့ကန့်သတ်ထားတာရှိပါတယ်။ဘာကိုကန့်သတ်လိုက်လဲဆိုတော့ကြတူးချင်းလာဖြည့်ပေးတဲ့ဟာတွေကိုဖြည့်မပေးဘဲနဲ့ကျွန်တော်တို့ဒီအဓိကလိုအပ်နေတဲ့ဆေးရုံစည်းကမ်းနေတာဖြည့်ပေးဆိုတော့ကန့်သတ်လိုက်မျိုးရှိပါတယ်။စစ်တပ်ထိန်းချုပ်ထားတဲ့ကျန်းမာရေးဝန်ကြီးဌာနနဲ့ဝါဒဖြန့်မီဒီယာတွေမှာကိုဗစ်ရောဂါကူးစက်ခံရသူရေအတွက်ကိုအလွန်နှဲတဲ့ပမာဏနဲ့ထုတ်ပြန်နေပြီးအာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမဲအောင်လှိုင်ကလည်းပြည်သူတွေအတွက်အောက်ဆီဂျင်တွေလုံလုံလောက်လောက်ရှိနေတယ်လို့ဇူလိုင်12ရက်နေ့ကအခုလိုပြောသွားပါတယ်။တကယ်တော့အောက်ဆီဂျင်ကကျွန်တော်တို့လက်ရှိအနေထားမှာလုံတော့ရှိပါတယ်ဗျ။လူတွေကကြောက်လန့်ပြီးတော့ဆိုးရင်ပြီးတော့ဟိုတချို့ကလည်းဝယ်ထားတာကြီးတချို့ကလည်းမတမာနဲ့နီးတယ်လို့ဖို့ကြိုးစားနေတာလည်းရှိတယ်။ဒီပေါ်မှာနိုင်ငံရေးမျက်ထုတ်ဖို့ဆောင်ရွက်လိုချင်တဲ့လူတွေလည်းရှိတယ်။အနာသိစစ်ကောင်းဆောင်ရဲ့ပြောဆိုမှုတွေဟာခေါင်းမပါတဲ့စီမံခန့်ခွဲမှုတွေဖြစ်ကြောင်းမြို့သားညီညွတ်ရေးဆိုရ NUG ရဲ့ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကမြန်မာနိုင်ငံဆက်သွယ်မေးမြန်းစဉ်မှာအခုလိုတုံ့ပြန်ပြောဆိုထားပါတယ်။အောက်ဆီဂျင်နေလောက်တယ်လို့ပြောတာဟာအဲ့ဒါခေါင်းမပါဘူးတွက်ချက်မှုမပါဘူးသူ့အကြံပေးတဲ့ဆရာဝန်တွေအတော်အသုံးမကျတဲ့ဆရာဝန်တွေကြံပေးထားတာဖြစ်မယ်။လောက်ပါတယ်လို့ပြောတာဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပဲခေါင်းမပါတာလားဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုတရားဥတင်ပေးတဲ့ပြောပေးတဲ့ဆရာဝန်တွေပဲခေါင်းမပါလာတာတော့မသိဘူး။ဒေါက်တာဇော်ဝေဆိုးဟာရက်သားဆိုးရလက်ထက်ကရန်ကုန်တိုင်းအတွက်တာဝန်ယူပြီးကိုဗစ်ပထမလှိုင်းနဲ့ဒုတိယလှိုင်းတွေကိုကောင်းစွာကင်တွယ်ဖြစ်ရှင်းပေးခဲ့သူပါ။အာဏာသိမ်းစစ်ကောင်းဆောင်ရဲ့ပြောဆိုချက်ဟာမြေပြင်အခြေအနေနဲ့ဘလောက်ကွာဟနေပါသလဲ။ရန်ကုန်မှာအောက်ဆီဂျင်ရှာနေရတဲ့ပြည်သူတွေရဲ့စကားသံတွေကိုနားထောင်ကြည့်ပါ။ကျွန်တော်ဘလောက်ဆက်ခဲနေလဲဆိုတော့ကျွန်တော်တို့ကိုးရလို့တက်ပြီးတန်းကြီးကြဖို့ကျွန်တော်3သိန်းကျော်လောက်ပြီးခွေရတယ်။အဲ3သိန်းကျော်ကလည်း OSIM စစ်ဆိုရလဲကျွန်တော်လိုက်ချာပါတယ်။ကိုးတေချာ Oxygen ကိုဖြစ်မဖြစ်ဆိုရလဲတခြားစီးရပါတယ်။ကျွန်တော်တို့ကိုးတွေလိုက်ဝယ်ခါကြတော့ခါကြရင်ကိုးတွေမှားပါတယ်။ကျွန်တော်တို့ကအဓိကလူနာကိုကယ်ကျင်တဲ့အတွက်နဲ့လိုက်ချူနေတာပေါ့နော်။ကိုးတွေမှားပါတယ်။ခါရဲ့ကျင်တဲ့ကျွန်တော်ဝယ်ရတဲ့ပတ်စံတွေဆုံးရှုံးတယ်။ကိုးတွေဆုံးရှုံးတယ်နော်။ Oxygen အခုဆိုရင်တော့ကျွန်တော်တစ်မျိုးလုံးမှာအားရှားပါမယ်ဘယ်လိုလဲလဲ။ကြက်ကဲတွေ့နေရတယ်အမှန်ပဲပြီးတော့ဒီအိုးတွေဒီကီလိုမီတာတွေအထက်ကအစစ်အရေးတွေဆိုတော့လေဟိုပုံမှန်ထက်ကိုစမတန်ကိုဈေးတွေရတယ်ဘုံတို့ကိုမြင့်ပြလာနေတဲ့သူကပုံပုံတော်ကြီးလာနေတယ်ပုံပြီးမတတ်တာလာတယ်ဒီပုံကြီးဈေးကြီးလာပုံကြီးရှားလာတယ်ပေါ့အားလုံးစစ်ကောင်စီထိန်းချုပ်ထားတဲ့ကျန်းမာရေးဝန်ကြီးဌာနက
ဇူလိုင်26ရက်နေ့အထိကိုဗစ်ရောဂါတွေ့ရှိသူ 26,900 ကျော်နဲ့8,100ကျော်သေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG ကတော့စစ်ကောင်စီရဲ့ကိုဗစ်ရောဂါကာကွယ်ကုသရေးနဲ့ပတ်သက်တဲ့ထုတ်ပြန်ချက်ပါကိန်းဂဏန်းတွေဟာလိမ့်လည်နေတာသာဖြစ်ပြီးဒါဟာပြည်သူတွေရဲ့အသက်ဘေးအတွက်အလွန်စိုးရိမ်ရတယ်လို့ဆိုပါတယ်။စစ်ကောင်စီကထုတ်ပြန်တဲ့စင်းစရားတွေဟာတော်တော်ကိုဟိုကွာဟနေတာပေါ့နော်။ဆေးရုံမှာတည်တဲ့ဟာနဲ့ဒီအပြင်မှာတည်တဲ့ဟာဒါနှုံးနေရလဲအများကြီးကွာသေးတယ်။အဲ့တော့တွက်ချက်တဲ့နေရာမှာလည်းအများကြီးကွာလိမ့်မယ်။ဆိုဒီတိနှုံးနေကိုတွက်တဲ့ခါမှာတော်တော်ကိုကွယ်လွှဲမှုရှိတယ်လို့ပြောချင်။လက်ရှိရန်ကုန်လိုမျိုးကြီးမှာအောက်ဆီဂျင်အိုးလိုအပ်မှုကဘလောက်ရှိနေပါသလဲ။ရန်ကုန်ကနွေအေးဘီလီပါဝင်ဗလာအေးဖွဲ့စည်းရနဲ့ပရိဒအတင်းတွေကိုအောက်ဆီဂျင်အိုးတွေလှူဒန်းရောင်းချဖို့နယ်စပ်မှာတိုက်ရိုက်မှာယူနေတဲ့မြန်မာနိုင်ငံလုံးဆိုင်ရာအစ္စလမ်ဘာသာရေးဖွဲ့ကြီးရဲ့ပံ့ပိုးကူညီရေးကော်မတီဥက္ကဋ္ဌကအခုလိုပြောပါတယ်။ဘာသာရေးအတင်းပင်းအဖွဲ့ကြီးဟာလားဘလီတွေကြောင်းတွေချက်စီတာလုပ်ဖြစ်အစ်ပရိဒတွေအတွက်တော့ဟာရှင်းပြောမယ်ဆိုသူတို့စီလာတောင်းနေဆဲဖို့တဘုံသူတို့မပေးနိုင်။လာလို့ပဲရန်ကုန်ကလူမှုကူညီရေးအတင်းတွေကလည်းမြန်မာနိုင်ငံမှာအောက်ဆီဂျင်လိုအပ်မှုဟာကိုဗစ်တတိယလိုင်းဖြစ်တဲ့ဇူလိုင်ပထမပတ်ကစလို့စက္ကန့်တိုင်းမှာရှိနေတယ်လို့အခုလိုပြောပါတယ်။အဲအောက်ဆီဂျင်ဆက်ဆက်ရေးဆက်သွယ်တဲ့လူဟာကိုယ်တမရကိုတယောက်ပဲခင်ဗျအဲအောက်ဆီဂျင်မနောက်တော့ကျွန်တော်ဒီတဲ့မတွေးရသေးရတယ်ဗျအောက်ဆီဂျင်နောက်တော့မရတော့မတွေးရသေးရဘူး။ဒီနောက်ထပ်အောက်ဆီဂျင်တောင်းတဲ့လူတွေတဘုံတော့ဒီနေ့ကျွန်တော်ရှိလို့5မိနစ်တခါ7မိနစ်တခါခဲ့တမရလေး၄၆ခါလားအပေါ်ရှိတယ်။ကျွန်တော်ဘယ်သူမှကိုတောင်းပန်နေရတယ်ဗျာကိုကျွန်တော်မကွေးတယ်ကျွန်တော်မကူညီနိုင်ဘူးတချို့အဖွဲ့တွေမကူဘူးတချို့ရပ်လိုက်တော့အောက်ဆီဂျင်မရဘူးဗျာရရှိနေမှာပုံပြီးတော့ block ဖြစ်သွားလဲဆိုတော့ဒီတစ်ခွက်တည်းနှစ်ခွက်တည်းလောက်ပါတယ်ငါးသိန်းငါးတောင်းဝင်ပေါက်ထားပါဗျာငါးသိန်းငါးတောင်းပေါက်ထားရတယ်ဆိုတော့နောက်ပိုင်း5 day 6 day 7 day နောက်ဆုံး block ကြီးပါပေါက်သွားဆို7 day 16 day ကြီးပါပေါက်သွားဒါဒီနေ့ဒီလေးပေါက်နေတာအောက်ဆီဂျင်စီးနေတာပေါ့နော်အဲ့လောက်ကြီးဖြစ်ဖြစ်နဲ့မြင့်တက်လာတယ်ဆိုတော့မျိုးဖြစ်လာပြလာကြတော့လူပြရဲဟိုအတိုင်းအနေနဲ့ဆိုင်လာတော့ဗျာပုံစံကြည့်ပြီးဘာလဲဆိုင်လာတော့ဘုံကဟိုမချစ်မီဝေးသွားတဲ့အခြေအနေဖြစ်လာတာ။အနာတိတ်စစ်ကောင်းဆောင်ဟာအောက်ဆီဂျင်ကိုအကြောင်းပြပြီးနိုင်ငံရေးအမြတ်မထုတ်ဖို့တိုက်ခန့်တွေကိုကြီးရွယ်ပြောဆိုခဲ့ပေမဲ့စစ်ကောင်စီဟာအောက်ဆီဂျင်မလုံလောက်မှုပြဿနာကိုမဖြေရှင်းနိုင်ုံမကပြည်သူတွေရဲ့အောက်ဆီဂျင်လိုအပ်နေမှုကိုခုလုံးလုပ်ပြီးအုပ်ချုပ်ရေးစနစ်အသက်ဝင်အောင်ပြုလုပ်ခါအောက်ဆီဂျင်ကိုနိုင်ငံရေးလက်နက်တစ်ခုဖြစ်အမြတ်ထုတ်အသုံးချလာတာကိုတွေ့ရပါတယ်။အောက်ဆီဂျင်ထုတ်လုပ်ဖြန့်မြူပေးနေတဲ့စက်ရုံအချို့ကိုပုဂ္ဂလိကကိုမယောင်းချဖို့ကန့်တက်ပိတ်ပင်ခဲ့ပြီးတက်ဆိုင်ရာမြို့နယ်ရက်ွက်အလိုက်ခွဲရတဲ့အောက်ဆီဂျင်ပေးဖို့လှုံ့ဆော်လာတာပါဒါဟာတက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုရဲ့ထောက်ခံချက်နဲ့ဖက်ပုတ်တင်သကောင်စီရင်စတဲ့အထောက်အထားတွေပြမှအောက်ဆီဂျင်ဖြည့်လို့ရမှာပါဇူလိုင်25ရက်နေ့ကကမာရုံမြို့နယ်ထွေအုပ်ရုံးမှာအဲ့ဒီနည်းနဲ့အောက်ဆီဂျင်အနည်းငယ်ဖြည့်ပေးခဲ့ပါတယ်ကျွန်တော်တို့အောက်ဆီဂျင်အိုးသွားယူတော့မှတ်ပုံငင်တစ်ခုချက်ကောင်စီရင်တစ်ခုကိုအိုးပေးရတယ်ကမာရုံမြို့နယ်မှာနေထိုင်တဲ့လူဖြည့်ရမယ်အဲ့ဒါဆိုရတယ်ကျွန်တော်တို့ကကျွန်တော်သွားတဲ့အချိန်မှာကျွန်တော်ရဲ့အချိန်မှာ10ဦးလောက်ရှိရယ်အရေးပဲဖြစ်ပြီးတာအရေးဟို40လီတာဦးလေးတွေကနေပြီးကျိုးနေရိုက်နေတာဗျဒီလိုမှတ်ပုံတင်ပြပြီးထုတ်ရတာကပွဲစားတွေရဲ့အောက်ဆီဂျင်အိုးဈေးကစားမှုကနေတကယ်လိုအပ်နေတဲ့လူတွေလက်ထဲရောက်မယ်လို့သူ့အမြင်ကိုဆက်ပြောပါတယ်ဒါပေမဲ့အောက်ဆီဂျင်ရေးပေါ်လိုအပ်နေချိန်မှာဒီလိုလှုပ်ဆောင်နေတာကအလုပ်ဖြစ်မှာမဟုတ်ကြောင်းမြစ်တာတင်ခနာရေးကူညီမှုအတင်းကအခုလိုပြောပါတယ်အခုတော့အုပ်ချုပ်ရေးကနေအဲ့လိုလုပ်ရင်တော့ဘလို့မှအဆင်ပြေမှာမဟုတ်ဘူးအုပ်ချုပ်ရေးဆိုတာတို့ကပုံစံကားချက်ကြီးထဲမှာတွားနေတဲ့လူသားတွေလေကျွန်တော်တို့ပရိသတ်အင်းတွေကို freedom မဖြစ်ဘူးလေအဲ့တော့တို့လုပ်ရင်တော့ဒီလုပ်ငန်းကပြဿနာမျိုးစုံပေါ်လာနိုင်တယ်ကိုဟိုမျက်နှာသိရဟိုအတားလေးသေးတာတို့နော်ဟိုငွေကြေးကိစ္စကြီးပါနောက်ပိုင်းအတန်းတွေထက်တာတော့ပါဘူးဘာလို့ဆိုတော့တို့ကပရိသတ်သမားတွေမဟုတ်ဘူးလားစစ်ကောင်စီဟာပြည်သူတွေရဲ့လွတ်လပ်စွာအသက်ရှူခွင့်ကိုကန့်တက်ပိတ်ပင်နေတာတွေမဟုတ်ဘဲကိုဗစ်ရောဂါကူးစက်ခံရသူတွေကိုစေယုံစည်းကမ်းတွေမှာလက်ခံကုသမပေးဘဲပြန်လွတ်ခဲ့တဲ့ဖြစ်ရပ်တွေများစွာဖြစ်ပေါ်ခဲ့ပါတယ်။အခုဆိုရင်အောက်ဆီဂျင်အိုးတွေနဲ့ဆက်ဆက်ပစ္စည်းဈေးတွေဟာရင်ငါထက်အဆမတန်ဈေးမြင့်တက်နေပါပြီ။အောက်ဆီဂျင်ထုတ်လုပ်ပြန်ပြူးနေတဲ့စက်ယုံချို့ကိုစစ်ကောင်စီကပုဂ္ဂလိကကိုမယောင်းချဖို့ကန့်တက်လိုက်တဲ့နောက်ရောင်းဆိုင်တွေမှာနိုင်နဲ့ချီတန်းစီဝယ်ယူနေရပြီးအခုဆိုရင်ကြိုတင်စနစ်နဲ့ဝယ်ယူထားမှုတွေကဩဂုတ်လပထမပတ်လောက်ထိပြည်နေတယ်လို့အောက်ဆီဂျင်ဝယ်ယူရသူတွေကပြောပါတယ်။ဒါကြောင့်အောက်ဆီဂျင်အိုးနဲ့ဆက်ဆက်ပစ္စည်းတွေကိုရေးပေါ်လိုအပ်ချိန်မှာနှီးစက်ရအဆင်ပြေလို့ဝယ်ယူလာကြရပြီးမူရင်းဈေးထက်များစွာပေးဝယ်နေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအစ္စလမ်ဘာသာရေးဖွဲ့ကြီးရဲ့ပံ့ပိုးကူညီရေးကော်မတီကပြောပါတယ်အရန်ပေါ့ဥမာ40လီတာအိုးတစ်လုံးကိုအပြည့်မှာအဆက်ဆက်ကြီးမပါဘဲနဲ့ဟိုဟာဖလိုမီတာပိုက်အောက်ဆီဂျင်မတ်မပါဘဲနဲ့ဟို
ငါတိုင်းလည်းရောင်းနေအောင်ခုနတိုင်းလည်းရောင်းနေအောင်နေနောက်ဆုံးစေသိန်း15သိန်းအထိကိုလူနာရှင်ကရေးပေါ်ရေးပေါ်သူရတဲ့လူရှိရအားလုံးကလူကြည့်ပြီးတော့ရောင်းနေတာပေါင်စည်းမရှိတော့ဈေးွက်ပါအောက်ဆီဂျင်ဥပေါင်စည်းလည်းမရှိဘူးစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့အောက်ဆီဂျင်ဥတင်သွင်းမှုတွေများလာရင်တော့ဈေးွက်ထက်ကအောက်ဆီဂျင်ဈေးတွေတည်ငြိမ်သွားမယ်လို့သူကကြံပြပါတယ် ဒါပြင်ပရိုက်တာတင်းနေစီကငှားသွားတဲ့အောက်ဆီဂျင်အိုးတွေကိုရောင်းစားတာဆီယန်ဒဏ်ွေဖြစ်နေကြအိုးတွေဂေးဆော့ရမှာအသုံးပြုတဲ့အိုးတွေကိုဆေးကြောကအောက်ဆီဂျင်အိုးဆိုပြီးလိမ်လဲရောင်းချနေတာတွေရှိတာကြောင့်ပြည်သူတွေမှာပုံမှုဒုက္ခရောက်ကြရပါတယ်။ဆီယန်ဒီဂတ်အိုးတွေကိုလည်းဆေးပြီးတော့လာပြီးဒီနေ့အတွင်းကအိုးတွေကိုလာပြီးတော့ဟိုဆေးကြောတန်းနေပြီးလောက်တာလည်းတချို့ကမဆေးဘဲနဲ့ဒီတိုင
ဆင်းချင်မိမရလို့တည်ဆုံသွားရတဲ့လူနာတွေဟာပြီးခဲ့တဲ့ဇူလိုင်လဒုတိယပတ်နဲ့တတိယပတ်တွင်ရန်ကုန်မြို့တစ်ခုထဲတွင်တနေ့ကိုထောင်ကနန်းရှိနေတယ်လို့အလောင်းနေပို့ဆောင်ပေးနေတဲ့နိုင်ရေးကူညီမှုအသင်းတွေကပြောပါတယ်။နိုင်ရေးကူညီမှုအသင်းတွေကရင်းနေတဲ့တယ်မလောက်လို့အငှားရင်တွေဘေးရန်ဆိုင်ကယ်တွေနဲ့ပါအလောင်းပို့ဆောင်ပေးနေရတယ်လို့ဆိုကြပါတယ်။ဒါအပြင်နေအိမ်မှာလူမသိသူမသိတည်ဆုံနေတဲ့ဖြစ်ရပ်တွေလည်းများစွာရှိနေပါတယ်။ဒါကလည်းစစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာကဇူလိုင်19ရက်နေ့မှာရန်ကုန်ကတုတ်တန်တွေနဲ့လောင်း1900ကျော်တကြိုခဲ့ရမှာကိုဗစ် -19 ရောဂါနဲ့တေဆုံသူဟာတနေ့ကို100ကျော်သာရှိတယ်လို့ပြောဆိုသွားပြီးလူမှုကွန်ရက်မှာပြောဆိုနေကြတယ်လို့မရှိဘူးလို့ညင်းဆိုသွားပါတယ်စစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာကရိုက်ကူးထုတ်လွှင့်ခဲ့တဲ့ရုပ်သံသတင်းမှာတော့ရှင်းလင်းနေတဲ့ရေဝေးတုတ်တံမှာဆေးဖြန့်နေပုံတွေကြိုးတားထားတာတွေနဲ့တကြိုစက်ထဲလောင်းတလောင်းထည့်ဖို့ပြင်နေတဲ့မြင်ကွင်းတွေပြသသွားပါတယ်တကယ်မြေပြင်အခြေအနေမှာတော့အခေါင်းအောင်မပါတော့တဲ့အလောင်းတွေပုံထက်နေတာဖြစ်ပါတယ်ဘုဇမူဒီမေအောင်လိုင်းဦးဆောင်တဲ့စစ်တပ်ခေါင်းဆောင်တွေဟာဆီယာနာရှင်စနစ်ကိုစန့်ကျင်တန့်ကွက်ကြတဲ့ပြည်သူ900ကျော်ကိုတနက်နေ့အကြမ်းဖက်ရက်ဆက်စွာပစ်တက်ခဲ့ပြီးဖြစ်ပါတယ်။အခုတော့စစ်ကောင်စီဟာပြည်သူတွေလိုအပ်တဲ့အောက်ဆီဂျင်တွေကိုလွတ်လပ်စွာဖြည့်ဆည်းခွင့်မပေးတာ၊နှောက်ရှက်ဖြက်စီးပိတ်ပင်တားဆီးတာ၊အောက်ဆီဂျင်အိုးနဲ့ဆက်ဆက်ပစ္စည်းတွေကိုလုယက်နေတာ၊ဆရာဝန်တွေကိုဖမ်းဆီးနေတာတွေအတွက်တပ်တွေမှတ်တမ်းတွေရှိပြီးတော့စစ်ကောင်စီဟာလက်ရှိမှာကြီးစံမသုံးဘဲအောက်ဆီဂျင်ပြတ်အောင်လုပ်ပြီးလူတွေတရားအောင်လုပ်နေတယ်လို့မြို့သားညီညွတ်ရေးအစိုးရအဖွဲ့ကကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေစိုးကအခုလိုပြောပါတယ်စစ်ကောင်စီရဲ့ဓမ္မပြည်သူလူထုကိုတနတ်နဲ့ပြစ်ပြီးတတ်ခဲ့လို့တည်ခဲ့တဲ့ကျွန်တော်တို့ရဲ့အာဇာနည်ပေါင်း900ကျော်ရှိပြီဖြစ်ပါအခုချိန်မှာကြီးစံမသုံးမဲ့နဲ့အောက်ဆီဂျင်ပြတ်လတ်အောင်လုပ်ပြီးလူပေါင်းများစွာရဲ့တည်ဆုံမှုကိုဖြစ်စေခဲ့တဲ့အတွက်ယခုလိုတည်ဆုံသွားတဲ့လူနာတွေအားလုံးအတွက်ဒီစစ်ကောင်စီနဲ့စစ်ကောင်စီခေါင်းဆောင်တွေမှာတာဝန်ရှိတယ်တာဝန်အရှိဆုံးဖြစ်တယ်ပြည်သူလက်ထက်ကနေအတင်းရယူထားတဲ့အာဏာကိုအခုချက်ချင်းပြည်သူလက်ကိုပြန်လွှဲအပ်ဖို့ကျွန်တော်တို့ဒီနေရာမှာအတိပေးအတိပေးလို့မြို့သားညီညီဝေးဆိုရအဖွဲ့ NUG ကတော့ရှစ်လတွေမှာမြန်မာနိုင်ငံရဲ့လူဦးရေ20ရာခိုင်နှုန်းကိုကိုဗစ်ရောဂါကာကွယ်ဆေးထိုးပေးတော့မယ်လို့ဇူလိုင်25ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်လာရွေးမြန်မာနိုင်ငံကိုကိုဗစ်ရောဂါထိန်းချုပ်ရေးအတွက်အရေးပေါ်အကူအညီဒေါ်လာ2,000,000ထောက်ပံ့သွားမှာဖြစ်ကြောင်းဥရောပသမဂ္ဂကထုတ်ပြန်ထားပါတယ်။ဒါ့အပြင်ကိုဗစ်ရောဂါထိန်းချုပ်ရေးအတွက်နိုင်ငံတကာအဖွဲ့အစည်းတွေရဲ့ဝင်ရောက်ကူညီမှုဟာစစ်ကောင်စီရဲ့ကန့်သတ်မှုတွေအောက်ဘလောက်ခီးရောက်မလဲဆိုတာခံမှန်းလို့မရနိုင်ပါဘူးခင်ဗျာ။